ရှင်မြတ်ကုန်းတဲ့တယောက်တည်းကခန္ဓာကိုယ်ဆယ်ခုခွဲမရဘူးရှင်မြတ်ဟုတ်ပြီအဲ့လိုဆိုရင်ဒီကခုနဆရာတော်ကြီးတွေမှာတပည့်ကောင်းတွေရှိတယ်နိုင်ငံတော်အကြီးအကဲတွေရှိတယ်သူတို့မှာသူတို့မှာလေဟုတ်တယ်မလားခုဘယ်ဟိုဒေါန်ဆန်းစုကြည်ပဲဖြစ်ဖြစ်ဟိုမင်းအွန်လိုင်းပဲဖြစ်ဆွဲပြီးအိတ်ကတည်းကဟဲ့မဲဒါလှုပ်ဆန်းဆိုရင်လက်ညှိုးထွင်းတောင်ဒီမီဒီယာတွေကိုစနစ်တကျဖွံ့ဖြိုးအောင်သူတို့လည်းဥဆောင်နိုင်တဲ့အတွေ့အကြုံတွေရှိမယ်မို့လို့အဲ့ကတမလို့လူခေါ်တော့အမေဘလို့အကြံပေးမလဲအဲ့လိုအောက်ကြမခံနိုင်ဘူးတကကြီးဒီကောင်နေတဲ့ငါသာပါတဲ့မမြော်နဲ့ရှင်မအဲ့ဒါတွေမြော်ရင်သူလွှတ်ရင်သူလူဖြစ်သွားမယ်မီဒီယာပဲဖြစ်မှာတော့ဟိုပုဂ္ဂိုလ်လည်းလွှတ်ဟိုပုဂ္ဂိုလ်မီဒီယာဖြစ်မှာတပီတော့လိုချင်တာကတပီတော့အောက်ခြေကသံဃာတုပဲဖြစ်ဖြစ်တပီတော့တကယ်စိတ်ဝင်စားတဲ့အရှင်ဘုရားရဲ့ညောင်တောက်တွေပဲလိုချင်တာအရှင်ဘုရားကိုပံ့ပိုးတဲ့လိုအရှင်ဘုရားကနေကိုဘွားတွေပဲလိုတပီတော့လိုချင်တာကျေးဇူးတင်ပါတယ်ခါကြီးကအခုတော့ဦးစင်းကဘယ်လိုလုပ်လဲဆိုတော့ဦးစင်းလုပ်တဲ့နီးတွေနဲ့လိုက်ပြီးတော့လုပ်တဲ့လူငယ်တွေအဲဦးစင်းတို့အခုဆိုရင်လာဒီဘာသာကြားရေးနဲ့ဟို push ပေါ့အဲထိတ်တိုက်တွေ့နေတဲ့အခါမှာအင်တာနက်မှာ group လေးတွေဖြစ်လာတာလေးအရှင်အက္ခဓမ္မ group တို့ဗုဒ္ဓဂိုဏ်ဆရာတော် group တို့တော်တော်ဖွဲ့တာတွေအဲပေါ်တင်ဖွဲ့တာရှိတယ်လျှို့ဝှက်ဖွဲ့တာတွေရှိတယ်အဲ့ဒါမကြည့်သေးဘူးရှင်ဗျာအရှင်ဗျာဟိုတို့အဝေးအနှက်ဖြစ်အောင်ဒီပညာပေးမှုတွေဒီယာတွေမီဒီယာလုပ်ငန်းတွေအပလိုက်အပလိုက်အပိုင်းလိုက်အပိုင်းလိုက်ဒီယာဘယ်သူတာဝန်ယူတာဝန်လေးတွေနဲ့ organization တစ်ခုအနေနဲ့ဟာဖြစ်လာရမှာအဲ့ဒါရဲ့နောက်မှာခုနတစ်လူပုဂ္ဂိုလ်မှာလူပညာတတ်တွေရှိမယ်ဟုတ်တယ်တကကြီးအကုန်လုံးဆွေးနွေးမှုပေါ့နံပါတ်1ကနီးပညာတကကြီးမမနီးပညာဖွံ့ဖြိုးမှုရှိရမယ်အဲ့နီးပညာကိုပံ့ပိုးနိုင်တဲ့ငွေကြေးနဲ့ပညာရှင်ရှိရမယ်မမဟုတ်ပြီနော်တကကြီးအဲ့ဒါတွေအားလုံးအက္ခရမတယောက်တည်းမလုပ်နိုင်လဲဦးစင်းနာကတ်လာရင်အဲ့လူတွေနဲ့အတူတွဲသွားခြင်းတော့လေသူတို့ကတဲ့ပြန်ရောက်လာတဲ့လူငယ်တွေကိုပဲကြည့်ကြည့်မမနဲ့ပြောတာတကကြီးကစိတ်ချင်းမတူတော့ပမာပဲမမဟာဒါကြီးကိုလာတာရတာတော့ပဲစဉ်းစားတာမြန်မာလူမျိုးတွေကြဆုံးတာမွဲတာစဉ်းရတာဘာမှမစမ်းဘူးမမအခုတကားတော့လဲကိုကကိုပဲကြိုးစားရင်းနဲ့ဟလာအမျိုးမျိုးလက်ပံ့ရင်းနဲ့အခုဟိုတဲတဲ့ပြောရင်တော့ဒကာကြီးကဩစတြေးလျရောက်ပြီးတော့ဆစ်ဒနီရောက်သွားလို့ထိုင်းနိုင်ငံမှာကိုနေခဲ့စဉ်ဟာကိုနိုင်ငံနဲ့ကိုလူမျိုးတွေရင်နာခဲ့ရတာလေးတွေအခုတိုးတက်လာမဲ့ဒီမိုကရေစီခေတ်ရဲ့အပြောင်းလဲမှာကိုနိုင်ငံကပျက်စီးသွားမှတွေဒကာကြီးကြောက်နေတာပဲရှိတယ်ဟုတ်တယ်နော်မမအဲ့ဒါမှန်တယ်ပဲအဲ့လိုပဲအဲ့လမ်းညောင်းနေတဲ့အတူကိုယ်နိုင်ငံရဲ့နယ်စပ်တွေမှာအဲ့လိုလှုပ်ရှားခဲ့တဲ့သူတွေကအများကြီးဖြစ်ခဲ့သလိုအရင်အစိုးရတွေမကောင်းလဲအခုအစိုးရမှာတွဲပြီးတော့သွားမယ်ဆိုရင်လဲအခုကြတော့ဘာဖြစ်လဲတော့ကိုယ်နိုင်ငံကိုဖိစီးမဲ့ဘာသာရေးမိုင်းနေဟိုအားလုံးတာဒူညီမြစိတ်တွေဥစဉ်အောင်မတာဒူတာမဟုတ်ဘူးနော်ဗုဒ္ဓဓမ္မတော့တာဒူညီမြရှိတာမရှိဘူးတကကြီးမတော်မတရားစိတ်ယုံမှရှိတဲ့သူတွေကလိမ်လဲ့ညာလဲ့ပြားပြီးတော့ဗုဒ္ဓဘာသာကိုတကယ်ကိုသူကညားတွေမှာနိုင်ငံညားတွေမှာထဲထဲဝုံဝုံတော့ရှင်ပြဗမာစုမှာဗမာစုထဲမှာမနေနဲ့နိုင်ငံညားသားတွေနဲ့ထဲထဲဝုံဝုံနိုင်ငံညားတွေမှာနေကြည့်ပါအဲတဖို့ပေါက်သွားမယ်တွေးတတ်ပါစဉ်းစားတတ်ပါသုံးတတ်တတ်ပါအဲ့ဒါမျိုး analysis ဉာဏ်ရှိလို့ရှင်တပီးတော့အကုန်လုံးကိုသိသွားလိမ့်မယ်ထိုင်းမှာပဲဖြစ်ဖြစ်မလေးရှားမှာပဲဖြစ်အဲဒီကိုရီးယားမှာပဲဖြစ်ဖြစ်ဟောပါကိုရီးယားမှာယူလို့ကိုရီးယားဖြစ်သွားမရဘူးတန်ကိုရီးယားအကြောင်းသိတယ်မဟုတ်ဘူးဒီကိုရီးယားနာမနာလေးပဲလေပတ်နေလို့ရှင်ဘာမှသိမှာမဟုတ်ဘူးထိုင်းမှာလည်းဒီတိုင်းပဲနိုင်ငံညာသားယူလာပြီပဲနိုင်ငံညာသားအကြောင်းမမသိဘူးဆိုရင်လကားပဲနိုင်ငံညာသားသူတို့အတွင်းထဲမှာထဲထဲဝင်ဝင်လိလာမှာသုံးသပ်မှာသွားလာမှာနှစ်နဲ့ချီနေမှာဒါရီကသိနိုင်မယ့်အရာတွေကောင်းပါလေတကကြီးရဲ့အခုအခုဆိုရင်တကကြီးကဦးစင်းကအဲလိုက်ပြီးတော့အင်တာဗျူးတယ်ပေါ့ဦးစင်းကိုလည်းနာမည်ဖျက်ချင်တာအင်တာဗျူးဆရာတော်လို့သူတို့ကလည်းပြောကြတယ်ပေါ့ဆိုတော့ဦးစင်းအင်တာဗျူးနေတာပြင်းလို့ဗျူးနေမှာမဟုတ်ဘူးတကကြီးလွဲကျော်နေတဲ့သူတို့ရဲ့မှားယွင်းနေတဲ့ဓမ္မတွေကိုချပြတာဦးစင်းကရဲဝံတက်လဲတက်သိလဲသိမှားရင်မှားကြောင်းပြချင်တာအဲ့လိုပဲအခုအော်စီယာဆိုရင်ဆရာလေးတွေဒီလာတယ်ဦးစင်းဆွေးနွေးလိုက်တယ်အခုအော်စီမှာရှိနေတဲ့ဆရာလေးနဲ့ဆိုရင်အခုတကကြီးရောနဲ့ဆွေးနွေးတယ်ဒါလိုပဲဥစဉ်အမေရိကရောက်တယ်ကနေဒါရောက်တယ်ဥစဉ်တငယ်ချင်းရဲ့ကောင်းမှုအဲဒါတကယ်ကိုကျေးဇူးကြီးပါတယ်အဲစိန်ထွန်းဆိုဥစဉ်နဲ့မကွေးရငယ်တငယ်ချင်းမှာပဲအဲသူ့ရဲ့ခေါ်ဆောင်မှုကြောင့်ဒါပေမဲ့ဟိုရောက်တော့ဥစဉ်လွတ်လပ်စွာပြန်တန်းခွင့်ရတယ်ဘာကြောင့်လဲဆိုတော့ဥစဉ်ရဲ့ကြိုးစားမှုကဒီလိုပဲအခုဘင်္ဂလားဒေ့ရှ်သွားတယ်ဆိုရင်ဘင်္ဂလားဒေ့ရှ်ကိုခေါ်တဲ့အတွက်အများကြီးကျေးဇူးတင်တယ်ဒါပေမဲ့ဥစဉ်လွတ်လပ်စွာပြန်တန်းပြီးတော့တိုင်းပြည်နယ်လူမျိုးဘာသာနဲ့တာနာအတွက်ဥစဉ်လုပ်ခဲ့တယ်သူတို့ကကြောက်ဟိုမှနေတော့ကြောက်တယ်ပေါ့အဲ့တော့အဲဟိုဥစဉ်အနေနဲ့ကြတော့ဘလို့ပြောမလဲဆိုတော့တကယ်လူအပ်တာတွေကိုကိုယ်နိုင်ငံအတွက်အထောက်ပံ့ဖြစ်မှာတွေဦးစင်ရအောင်ရှာပေးခဲ့တယ်အခုလဲအတွေ့အခေါ်ရင်းနဲ့အတူတနိုင်ငံလုံးကတကဘာလုံးကဒကာကြီးရဲ့တငယ်ချင်းတွေအစားပြောလိုက်ပါအခုဒကာတို့နဲ့ဆွေးနွေးတယ်
ဥစဉ်ရင်နေရစကားတွေပြောခွင့်ရတယ်ဥစဉ်တယောက်တည်းချပြနေဟိုဘယ်လိုပြောမလဲလူမလေးခွင့်မကန်ဖြစ်ဖြစ်အောင်မယ်မမမမမဟိုတစ္စာတရားနဲ့ရှင်လာတဲ့အခါမှာဒီကနေ့တာဟာနာပြက်နေပြက်နေတာဘာတွေလဲဆိုတော့ဥစဉ်ထောက်ပြနေလူမုန်းတာမဟုတ်ဒီကကြီးမမအေးကိုစားလူမုန်းရင်မူတော့နေမြန်မာနိုင်ငံမှာအဲ့ကြတော့ဥမူမမမမ အဲ့ဒါကြီးခွဲချတာအဲ့ကြတော့ဦးဇင်းတို့ကြဘယ်လိုလဲဆိုတော့နိုင်ငံအပေါ့စအသက်တာကြီးတာဝါလဲမရှိဘူးဆိုတော့ဦးဇင်းကိုညှစ်ဖို့အတွက်ကဒကာကြီးတဲ့တယ်ပြောရင်ဟိုဘွဲမပေးဖို့ဦးဇင်းတို့လူမျိုးကိုဘွဲမပေးဖို့ဦးဇင်းတို့လူမျိုးဒုက္ခရောက်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့အများကြီးစောင့်ကြည့်ပြီးတော့ညှစ်နေတဲ့လူတွေကြားတွေကဒကာကြီးယက်တီနေရတာနည်းနည်းလေးလောလောလေးယက်တီတာမထင်
เออเจเนลูเนี่ยก็ดกายมันเนี่ยมันก็โหไม่สวยดิเสียดิอะหมายไปจ้องนี่ซอกตาเนี่ยมาดกายเยจิจิเดจ้องจ้องลิงอารองตะตองเต็มหมดเต็มหมดだใบไอ้มาตะนี่นี่หลุดยาสกันตะเป้ตองตลอดไม่ผิดพูนับเป้หลอกเว้ผิดเดต้งตาเนี่ยงูจีเนี่ยอะเหมี่ยวอะเหมี่ยสรุปไอ้งูนี่ตากูน่ะซินซ่าดิหวีไปไล่มาสวยเออเตียทายเสียไม่รู้เว้เนี่ยพุทธบาตามาเปี่ยวหลอกกูอะกูซาจ้ะรออูตะบ้าจินชันตาเออตะอุสุจินชันตา อันนี้พี่บีรออูนาวเทนเทนซ้อมๆมาดูไม่ใช่อูประกันพยาธิจีลีดกายมามามาไอ้ชื่อก็ได้มาเกราะกระดิมานี่เซเวพี่มีดีอายุคุณน่ะเปาะมาบ้าตาสุดาอยู่ดูอะเดเนียรีดูอะเดโลโลอ่ะแมดีโหมีอายุเวเปียเปียวอ่ะไม่สนอยู่ดูพี่ตาตนามาตุเปียนมาดิตาตนาแท้โหพี่เตหาดิเปียวเลยเปียวเจมาเดตลอดเมียๆอูรอดีตาตนาด้วยอโจชิมาหาดิ อุ้ยเนี่ยกูเล่าเด้บาเบียวเลยแม่แม่เจ้าสู้เลยลูกคอยเด้บาเจ้าเลยสิรออุ้ยเนี่ยกูนั่งไล่ได้เนี่ยเหรอได้เนี่ยดิสานเดียเนี่ยได้เนี่ยกูน่ะเบียวรอดาโอ้อนัตตาเบียวเลยเล่าเนี่ยอัตตาอีแบบผิดนี่ลูกกูว่าอนัตตาสิสิเนี่ยเบียวเลยคํามาอนัตตาว่าอยิกตาว่าเบียวรออัตตาด้วยเนี่ยกูน่ะเบียวรอลูกว่าอย่างน่ะหลอกเบียวนี่เด้เสกุราเจ้าเมษวาพญาเล็ดตะกะเราไม่กูแกบูลูกกิริตาสิเวกูจ๋าเด้เฮ้ลูกอะกูโลย
ဖော်လိုအပ်ဆိုတာလောက်အောင်ဒီပုံပေါ်ရေပြုတ်ပြင်သလားမပြုတ်နေသလားဒီတာနာကြီးကလာဟိုဟိုဘာပေါ့ရင်းယူတဲ့နေပုံကယူသလားမယူလားဒီဟာတွေမှာလိုက်ပြီးတော့ထောက်ရတာဒီအဲ့ဒါကြောင့်မို့လို့ကဲပြန်းတဲ့အလုပ်ကြီးကိုလောရမှာဆိုအင်တာနက်ကဲခဲ့ပါတယ်ဒါပေမဲ့လည်းဟိုအများ